င်္ဂလာပါခင်ဗျာကျွန်တော်ရေဘောနော်ဟိုမိုင်ကယ်ရေရှင်ကနေအားလုံးကိုညွှန်ပြလိုက်ရပါတယ်ကျွန်တော်ဘောနော်ဒီရက်ဒီတော့ကကျွန်တော်ဝန်ထဲချက်ကောင်းအကြောင်းအရာကြီးတင်းစိုးတွေဘောနော်အားရစတိုက်နေနေဂျုံးနေရတယ်ဘောနော်အဲ့ဒီအတွက်ကြောင့်ကျွန်တော်အရင်ဒီဘက်ဒီဘက်ဒီတော့ကျွန်တော်ဒီဗီဒီယိုလေးကိုလုံးဟောတော့လောက်တာဘောနော်ပထမဆုံးကျွန်တော်လုတ်ပေးခြင်းနဲ့ဒီ VHR ကပါလဲဆိုတော့ကျွန်တော်ဟိုးပြီးခဲ့တဲ့လာရီတော့ပါเนาะငါခေါ်ပေါ်မှာအချိုးမပြေဆုံးလူသားဆိုပြီးတော့เนาะဂျမ်းမဲ့စစ်တပ်ကဒါအော်ဘိုးကြီးအစင်းရှိတယ်ပေါ့เนาะရဟင်းမောင်းရဟင်းမောင်းဖမ်းထားတယ်ဖမ်းပြီးတော့ဒါဒီဘက်ကျွန်တော်တော်လိုင်းတစ်ဖွဲ့ရံနေသူ့ကိုမင်းမြန်းထားတဲ့ video file လေးပေါ့เนาะအဲ့ဒါကျွန်တော်တွေ့တယ်အဲ့တွေ့တာကိုကျွန်တော်အဲ့ဒါကိုတွေ့ပြီးခြင်းမှာကျွန်တော် VHR ဒါလုတ်ခြင်းတယ်ပေါ့เนาะအဲ့ဒါကိုကျွန်တော်အရင်ပြောခြင်းနဲ့အဲ့ဒီဗီဒီယိုလေးမှာကျွန်တော်ပြောခြင်းနဲ့အချက်လေးတွေကိုကျွန်တော် reaction လုပ်ပေးသွားတာပဲဖြစ်ပါတယ်။အဲကျွန်တော်အတူတူကြည့်လိုက်ကြအောင်ပါ။ခေါင်းပေါ်မှာချုံးပြေတဲ့လူသား။ချုံးမပြေဘူး။ဘယ်မှာညှင်းဆိုင်ချုံးမပြေဘူး။ဘာဖြစ်လဲ။ဟုတ်တယ်ကွာ။ဘယ်သူပြင်မှလဲ။ဘယ်သူပြင်မှလဲ။ပြင်းမဲ့လူတွေ့သွားပြီเนาะခေါင်းမှာချုံးနေတဲ့လူသားတော့မှပြင်းတဲ့လူတွေ့သွားပြီအားလုံးပဲအဲဘယ်လိုပြောရမလဲဆိုတော့အရန်ဆိုးပါရဲ့ဆိုးပါရဲ့ဆိုပဲဇိုးကြီးတော့မှဟုတ်တယ်မလားအချိန်တန်ရင်ဟောပြင်းပျော့ပျော့သွားသေးတာပဲဒီမှာလည်းငါခေါင်းမှာချုံးမပြေဆုံးလူသားအခုဆိုရင်အရန်ကိုချိုးပြေသွားပါပြီအရန်ကိုငြိမ်သွားပြီပေါ့အရန်ကိုတည်ငြိမ်သွားပါပြီအရန်လည်းငြိမ်သွားပါပြီအဲ့ဒါဆိုတော့ဘောတော့ကျွန်တော်ကဟိုကလူတိုင်းလူတိုင်းပါလူတိုင်းလူတိုင်းမှာဆိုးတာတွမ်းတာရှိတယ်။အဲဆိုးတာတွမ်းတာတွေကလည်းအကောင်းဆုံးထိန်းကြောင်းပေးနိုင်တဲ့သူမတွေ့မချင်းအရောဆိုးတွမ်းနေတာပဲ။အကောင်းဆုံးထိန်းကြောင်းပေးနိုင်မဲ့သူတွေ့ရင်တော့ပြပြဝှက်သွား။နော်ပြပြဝှက်သွားတယ်။အဲ့လိုပါပဲ။အဲ့ဒါကိုကျွန်တော်ပြောချင်တာပါ။ဖန်ခံရပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့တွေကခုနပြောတဲ့ကော့ဘရာစစ်ကြောင်းအဖွဲ့တွေကဘယ်လိုမျိုးဆက်ဆံပြုမှုလဲပြီးတော့ဒီဘက်ကဘယ်လိုရောက်လာလဲအဲ့ဒါလေးနည်းနည်းအချင်းချုပ်ပြီးပြောပါအောင်ဟုတ်ကဲ့ခင်ဗျဟိုကော့ဘရာစစ်ကြောင်းနဲ့စတဲ့တော့ကျွန်တော်တို့အဲ့ချိန်မှာဘူမူကျိုးနဲ့မှကျွန်တော်တို့အဲ့လက်ထက်တွေပါခတ်ပြီးတော့ကျွန်တော်တို့အဲ့ချိန်မှာပြီးတော့မကြပါဘူးအဲ့ဘွိတာဘောဆိုတာသူတို့ကျွန်တော်တို့စားတာချင်းမေးတယ်မင်းတို့ဘွိတာဘောနာမည်သိလားတဲ့ကျွန်တော်အရှင်းဆုံးပြောရင်ကျွန်တော်ဒီဘက်ကစစ်တရင်နေရောဗာနောက်ပိုင်းကျွန်တော်ဘာမှမလိလာဖြစ်ဘူးကျွန်တော်သုံးဝင်းနဲ့အရာရှိတယောက်ဗျာဒီတော်လိုင်းကာလာလဲနှစ်နှစ်တောင်ပြည့်တော့မယ်ကျွန်တော်တော့ဒီဘက်ကချည်တဲ့တဲ့နေကို तू မတည်ဘူးတဲ့ तू အဲ့ဒါကြီးလဲ तू ကြောက်မဆိုအဲ့ဒါဟိုဒီဘက်ကအကြောင်းအရာကြီးလဲဘာမှမ तू အဖြစ်နိုင်လားဒီကောင်ဆိုပြဒီဘက်ကလူဟုတ်တယ်မလားစစ်လာတိုက်တဲ့ကောင်နေရန်သူဘာညာဆိုတာဒီကောင်နေလဲတိမှာပဲမတည်ဘူးဆိုတာလုံးဝမဖြစ်နိုင်ဘူးဟောစကားဟိုတာပြီးတော့လေကျွန်တော်ကဒါပြောရည်လို့ထင်နေပြီးတော့ဒီကောင်နေဒီလိုမျိုးဖြစ်တာတော့မှကျွန်တော်ဘာဖြစ်စေချင်လဲဆိုရင်ဒီကောင်နေစစ်တုံးမှန်ဖြစ်တယ်ပထမဆုံးပြောနေတဲ့စကားဘာလဲဆိုကောင်းနေတကယ်တောင်းမှန်တင်နေပြည်သူတွေတောင်းမှန်တင်နေတိုင်းသားအကုန်လုံးတနိုင်ငံလုံးမှာရေးပြည်သူကောင်းနေတောင်းမှန်တင်နေမတိပဲနေတော့ဖြစ်နိုင်မှာမလားဟုတ်တယ်မလားငါကောင်းမှာအချုံးမပြေဆုံးလူသားဆိုပြီးတော့ကောင်းနေကြွေးကြော်ထားတာပဲတကယ်တော့အဲ့ဒါဒီကောင်းနေဒီတော်ရင်းနဲ့ပတ်သက်ပြီးတာတစ်ခုခုအကောင်အဲ့ဒါပြောမှဆိုရင်ဒီကောင်းဟိုအရွက်တိုက်ပြီးကြီးထားတယ်ဖြစ်နိုင်တာပဲဒီလားဘုညာအဲ့လိုစစ်တင်းနေရောနိုင်ငံလေးနေတော့ကျွန်တော်နောက်ပိုင်းဘာမှအဲ့လိုမလေးလာပြန်မသိဘူးဒီဘက်အဲ့ဘွိတာဘောဆိုတာလေဒီပဲဒီပဲပါဇက်ကနေရောင်ပြီးထွက်သွားတာမြင်လားဒီအဲ့အနမသိဘူးလို့ပြောရဲအေးတဲ့နာမည်ကြီးနေရာလေးကွာလေမင်းမသိဘူးလားဗျာအခုလည်းကျွန်တော်မသိဘူးပြီးတော့မှဘွိတာဘောကကျွန်တော်တို့လာခေါ်သွားတယ်ခေါ်သွားပြီးတော့မှအမအဲ့ရသူတို့အဖိုးပေါ့ဒီဘက်မှာနေမီကန်အကြီးဆုံးလို့ပြောတာပဲဟိုအဖိုးရန်နိုင်လားမသိဘူးအဲ့နဲ့အဲ့အဖိုးနဲ့ကျွန်တော်တို့ကတွေ့တယ်တွေ့တော့မှအေးဘလို့ဘလို့ဖြစ်တယ်ကျွန်တော်တို့မေးတယ်ကျွန်တော်ခုနကပြောပြလို့ပဲကျွန်တော်လမ်းကြောင်းမသိဘူးကျွန်တော်တို့လွတ်လိုက်တဲ့အချိန်မှာဟိုရှင်းသမီးကျွန်တော်တို့ကြိုဆောင်နေမယ့်အဖွဲလည်းမရှိဘူးตามโอ้ชินทอมเปียเนี่ยเราทุกรุ่นหลุมแมนแล้วติดเลยทุกรุ่นนี่ก็จ่อว่าแล้วเราไม่ต้าเกือบอยู่ชินทอมเปียโทจุยอ่ะมินุกองนี่ว่าล่ะโทจุยล่ะเนาะซิตักก็อ่ะล่ะไม่เอาว่าเลาะโทลงนี่ปုံสันใต้มั้ยเค้าแล้วติดเลยอ่ะล่ะโทจุยแกนอ่ะล่ะไอ้วันเนมนี่ว่าเนี่ยนิสสทุกข์อนัตตาอ่ะเนี่ยนี่ทุกรุ่นอ่ะมาชื่อมาจ้องเลยติดอ่ะเราจ่อว่าแล้วเราไม่ต้าเกือบอ่ะจังเราก็เลยบลูช่อมั้ยแล้วไม่ติดอะไรเว้ยเราก็จ่อล่ะทุกรุ่นบอกเลยมินุพ้านกันยาล่ะ4เกือบล่ะဒီစားသားလေးကိုကျွန်တော်အရင်သဘောကျတယ်အမားတည်ရင်အမှန်ပါဖန်ခံရပါဗောငါတို့ဖန်အမားတည်ရင်အမှန်ပြင်မလူကျွန်အဲ့စားသားကိုကျွန်တော်အရင်တားသဘောကျဟောဆိုလူတိုင်းကအမားနဲ့တော့မกินဘူးတို့ဝင်မဲ့အမားတွေလုံနေဒါမကောင်းရင်အမှန်ပြင်ရတယ်ဒါမှလူဘာလို့လဲလူဆိုတာခေါင်းမှာရှိတဲ့
ว่าแต่ชีวิตเขาเดี๋ยวมันก็ไปช้าหน่อยแต่เราว่าติเนี่ยปูไปด้วยคนเดียวเดี๋ยวมันอะไรอย่างที่ซาตานี่ก็จะโน้ยันตัวจ้าเลยมาติแม่เป็นมาลูจีนเอาไอ้จงเอาจงด่าที่แกตัวจ้าเลยที่มาต้องไปเล่าชีวิตโอเคจะน้องเลยมันติอยู่แล้วอันนั้นอารมณ์พี่ก็มาพี่ก็มาเอ๊ะอะไรเนี่ยเช่นน้องพี่เนี่ยโอ้ปูยันไหนเนี่ยมือดาดาลาบาลาเราไม่ติดตัวเนี่ยเราไปได้ไปได้จังจะน้องเราเปลี่ยนละคอยเช่นน้องพี่เนี่ยหูบ้ากับเราเปลี่ยนละคอยไม่ปัญญาเลยด้วยจะน้องว่าเลยเปลี่ยนไม่ได้ด้วยเช่นน้องพี่เนี่ยเปียมไลดอตัวอ่ะจนเอาสิมาจนเลยกูรีโดมจองไปมั้ยจ้าเลยจ้าปูเลยอุ๊มาต้องบ้านอ่ะลุลาลาไปพี่ตัวเนี่ยดูบลูไปเปียวๆชินซงเปียนโหไปย่องเองอ่ะตัวอ่ะลงออกยงยิมพี่ยงยงยิมพี่ยงปิ๊งอะไปย่องเองอ่ะชินซงเปียนตะชู่ตัวเลซ่าเผาะดွားดาโตะชู่ตัวเนี่ยชู่เลซ่าเผาะดาหมอตะชู่ชู่ย่องตัวตะชู่เลซ่าเผาะดาหมอตลอดๆเมียๆช้อตลอดๆเมียๆโหไปรอเนี่ยอกงช้อเนาะอ่ะเนี่ยปะตัดปิ๊งดิสเต็ปมาบลูเลซอยิงဒီကြမ်းမဲ့စက်တက်မှာဘယ်လိုလဲဆိုရင်စစ်သားတယောက်ဗျာရှေ့တန်းသွားတယ်။အေးမင်းကမရှေ့တန်းသွားတိတာကြည်တာစိတ်ဝင်စားအဓိကလက်နဲ့ပြန်ရဖို့ပဲ။အဲ့ဒါကိုပဲစိတ်ဝင်စားတယ်။မင်းအသက်ရှင်ရနေပြန်လာတယ်လက်နဲ့မပါဘူးဆိုတာနဲ့အကောင်ဒိုးအဲ့လိုမျိုးဗျာ။အဲ့လိုမျိုးအခြေအနေကြီးဗျာကိုဒီကောင်နေအဆင့်တာတာဗျာပုံးရတော့မှတည့်ရမလားပုံးလောက်တော့များပုံးလောက်တော့စိတ်မရှိဘူးဗျာတည့်ရမလားပုံးရမှအချိန်တန်ရင်ဟာဘာဖြစ်မယ်ညာဖြစ်မယ်ဆိုတာရှိသေးတယ်ဗျာတည်လား။ဟောပုံးရမှအညွန့်တလူလူနဲ့ဒီကောင်တက်တက်လုံးဝအထိုးကျွေးခံအနည်းများခံဘဝတွေနော်စူးတော့ဖတ်ကြလေဖတ်ဖဲပေါက်မှာဖတ်ဖို့စူးကြလေဒီကောင်တွေဖတ်ဖဲပေါက်မှာအဲ့လိုဘဝတွေဓာရီကိုတိတင်တယ်ဒီမှာခေါဟောင်းမှာအချိုးမပြေဆုံးလူသားတော်မှာဒီကောင်တိသွားပြီဟာလာအဲ့ဒါကိုလည်းထဲရကောင်တွေကိုအမြန်လုံးတိစေခြင်းပါလေဒီဒေါ်လာရင်းကဘာလဲဆိုဒီစက်တက်နဲ့လည်းဒါတက်ဆိုင်တယ်စက်တက်လည်းကောင်းလာမှာဘာလို့ဒီလိုအာနာရေးစက်တက်ထဲမှာဘယ်လိုမျိုးအာနာဆန်နေဆိုတာကိုလေအထဲရကောင်တွေအနေနဲ့တိတယ်ဒါလည်းထဲရကောင်တွေအနေနဲ့အမြန်ဆုံးဒီဘက်ကတော်လိုက်တော့အတူဘိုင်းဝန်းပြီးတော့ဒါကြောင်းဆိုကျွန်တော်တို့နိုင်ငံရဲ့ဒါ professional army တရဖြစ်အောင်လားဒီကောင်တွေလည်းဒါပြန်လဲပါဝင်တင့်တယ်ကျွန်တော်ကတော့အဲ့လိုပဲဒီကောင်တို့ဒီကနေပြောချင်တယ်ဒီကနေချုပ်ကြထုတ်ပြန်နဲ့ရိုးရန်ထွက်သွားရအဲ့လိုမျိုးရှိတယ်ပြီးတော့ကျွန်တော်ဖြစ်စင်ရတယ်အရှင်းဆုံးပြောရင်တော့ကျွန်တော်ကပဲလက်ဝါးချင်းရိုက်တယ်လို့မျိုးအဲ့လိုမျိုးပုံစံမျိုးလဲမသိတဲ့လူတွေကအဲ့လိုပဲထင်ကြမှာပဲလက်ဝါးရဒီကောင်လောရရတယ်လို့သူ့တက်မလို့အထင်မှားကြောက်လို့ရတယ်နော်ဒီကောင်အဖြစ်စင်ပါညာအလူပုံစံအထင်မှားကြောက်လို့လေအဲထင်မှားကြောက်ဒီကောင်ဟင်းဒီဘက်ကိုရောက်တာဒါလုံးဝဘောနော်ဒါခွင့်နိုင်တဲ့အကြောင်းမရှိဘူးဒီကောင်တို့ဒါ CDN လို့ဒါတက်မလို့မရဘူးလင်းဝင်လာရလို့တက်မလို့မရဘူးဒီကောင်တွေကစစ်တုံမန်းကောင်လေအဲတုံမန်းကတုံမန်းလို့ပဲဘောနော်ဟိုကတိုးပေမဲ့လေအကြောင်းဒီဘက်ကလည်းပြအရန်ဘောနော်လူသားချင်းစာနာထောက်ထားပါတယ်ဒီသုံးမှတ်ဆိုပေမဲ့လည်းကောင်းမစေးစေးကူပေးတာထမင်းပါညာကျူးရာတွေလုတ်ပေးတယ်ဒီပြောင်းဆိုနိုင်ငံတနိုင်ငံရဲ့ဒါတရားဝင်လက်နက်ကိုင်အဖွဲ့အစည်းဆိုပြီးတော့ဗျာဒါဟိုနေရာတွေယူထားတဲ့ခေါင်းစဉ်တွေအဲ့လိုမျိုးတက်ပြီးတော့ဒီတက်မလို့ရေးစဉ်းစားကြည့်လိုက်ဗျာဒီရိုးတန်းတဲ့ငင်းညမ်းစွာစံနာပြတဲ့ပြည်သူတွေကိုမိသွားတယ်မိတဲ့အချိန်စစ်ကြောရေးတဲ့ထဲပြီးဘလောက်ရဲရဲဆက်ဆက်လုတ်တယ်ဘလို့မျိုးဟာပြုကျင်တယ်ဆိုတော့ဒီကောင်နေအနေနဲ့အတည်ရမလားပြောတာငါတို့ကနိုင်ငံတကာနိုင်ငံတရားဝင်လက်နက်ကိုင်အဖွဲ့အစည်းပါညာဆိုပြီးပြောနေပေမဲ့လေဒီကောင်နေရဲ့လုံရက်တရားလုံးဝအယံအယံအောက်တန်းကြတယ်လုံးဝအယံကိုအကျန်းဖက်တအားဆန့်တယ်အကောင်နေရမှာအကျန်းဖက်အဖွဲ့အစည်းပဲဖြစ်တယ်ပေါ့နော်ဒါကိုလေအထဲရကောင်နေကိုဒါပြောချင်ပါလေအထဲရသူတွေကိုဒါတိစေချင်တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်ကလည်းအဲ့လိုမျိုးကိုကိုဘာဖြစ်တော့မှန်းတော့မသိဘူးအဲ့ဒါကြောင့်ဆို surprise ပေါ့သူတို့ဘက်မှာဆိုရင်သူတို့ကတွေးလိုက်ရင်ကတော့တော့ချင်းရိုက်သွားတာအဲ့ဒါတော့ရှင်းဆုံးပြောရင်ကျွန်တော်တို့ပြန်ရအောင်ကရှော့တော့ရှော့ခံမှာဟိုဘက်ရောက်ရင်တော့ဟုတ်ကဲ့အဲအဲ့အကြောင်းကိုကျွန်တော်လည်းမပြန်တော့ဘူးလာခေါ်တယ်အေးအဲ့ဂျန်နေစစ်တီလည်းမေးတယ်သူတို့ကလည်းကျွန်တော်တို့လည်းပြန်မလိုက်တော့ဘူးဆိုပြီးတော့ကျွန်တော်တို့ဒီမှာပဲအဲ့လိုမျိုးနေဖြစ်သွားတယ်အဲ့ကော်ပိုရာစစ်ကြောင်းမှနေတော့ကလည်းကျွန်တော်တို့ကိုရှင်းဆုံးပြောရင်ချက်ဆိုလဲချက်ဝက်ဆိုလဲဝက်ငါးဆိုလဲငါရှင်းဆုံးပြောကျွန်တော်တို့ကလွတ်လပ်ပဲထားတာဘယ်သူမှလည်းစောင့်ပြင်းမင်းတို့ထွက်ပြေးခြင်းပြီးရှင်းဆုံးပြောရင်မင်းတို့ထွက်ပြေးခြင်းပြီးအဲ့မင်းတို့ကမင်းတို့ကြိုက်တယ်လို့နေဟုတ်တယ်အဲ့တခုကတော့ဒါပြောပါဆိုတော့ဒီဗျာဒီကျဲမဲ့ဒီကောင်းလေးဒီကောင်းလေးစစ်တက်ထဲမှာပြန်တည်လာကောင်းနေလို့သားဒါထွက်ခွင့်ပေးမယ်ဆိုရင်ဗျာတည်လာဟိုအကောင်လုံးတကောင်းမှရှိမှာမဟုတ်ဘူးဗျာဒါကောင်းနေအကောင်လုံးထွက်မှာကောင်းနေညံကောင်းနေစိတ်တောင်းတာလေညံကောင်းနေစိတ်တောင်းတာလေကောင်းနေညံကောင်းနေစိတ်တောင်းတာလေညံကောင်းနေစိတ်တောင်းတာလေပြီးညံများရဲ့ဂျလဲတွေကောင်းနေဂျလဲတွေကိုရှယ်လေးပြောလို့တည်မှာဂျလဲကောင်းနေဂျလဲတွေဟာကျွန်တော်အမှားပဲထားတယ်အဲ့ရဟိုရတရားဖုန်းเจ้าမှာကျွန်တော်တို့ထားတယ်ပေါ့ရှင်းဆုံးမဲ့ဘယ်သူမှလည်းကျွန်တော်တို့လာမကြည့်ဘူးအမှဟိုလာမကြည့်ဆိုတာဟိုလာစောင့်ကြည့်ရတော့အနေခက်အောင်အဲ့မျိုးအနေခက်မှာဆိုကျွန်တော်တို့တယောက်မှလည်းမထားကျွန်တော်အမှပဲကျွန်တော်တို့အဖွဲ့ကိုယ်နဲ့ဟိုပရမတ်သားချင်းအရင်နေ့တည်းကသူတို့ထမင်းထုတ်တွေပဲလာပို့တယ်အဲအေးတွေပဲကော်ဖီတွေမုန့်တွေပဲလာပို့ပေးပါတယ်စလိတ်တို့ပြီးရင်နောက်တရက်နောက်ရက်တွေကျတော့ကျွန်တော်တို့ရောမင်းတို့အမှချက်စားရအောင်ဆိုချက်ဖြစ်ဖြစ်အမှ၅ဖြစ်ဖြစ်ဝက်ဖြစ်ဖြစ်အဲ့မျိုးလာပို့ပေးပါတယ်ဟုတ်အာ
အဲ့လိုမျိုးပို့တာတကယ်ပါဒီကောင်းနေတာပို့ပြီးတည်တည်ပါလေကျွန်တော်တို့ဆိုလေဒါကျွန်တော်တို့ထွက်လာတဲ့အချိန်မှာအရန်ကိုကျွန်တော်တို့ကျေးဇူးတင်နေပျော်တယ်ပါဆိုတော့ကျွန်တော်တော့ရဲတောင်တွေကိုကျွန်တော်တို့ပြာစီလောင်းတော့ကျွန်တော်တော့ရဲတောင်တွေကြောက်ရောက်တဲ့အချိန်မှာဘယ်လိုလဲဆိုရင်ရောက်တဲ့အချိန်ပေါ်တော့ရောက်တဲ့အချိန်မှာဘယ်လိုလဲဆိုကျွန်တော်တို့ဆိုတထဲမှာစားခဲ့တဲ့ဆံရိတ်ခါတယ်တစ်ခါကြာရင်ကျွေးတယ်ထမင်းဟင်းရတစ်ခါကြာရင်တိုးတယ်ပြာတည်လာတစ်ခါကြာရင်အဲ့လိုမျိုးကြီးစားခဲ့ရတယ်ဒီဆံဆိုလဲဆံညံ့ကြာအဲ့တထဲကကျွေးရိတ်ခါဆံဘယ်လိုဆံလဲဆိုတော့ဒါကြက်တို့ဝတ်တို့ပြာကျွေးတယ်ဆံပြာတည်လာကျွန်တော်လူပြာစားရင်ပြာတကယ်လုံးဝမကောင်းပြာတည်လာပြောလို့ပြာဒီတိုင်းဟိုမာလိုက်ဟိုမိုင်လဲမာတော့ပြောရင်လည်းပြောအဲ့လိုမျိုးဆံကြီးပြာတည်လာစားရတာပြာတည်လာကျွန်တော်ဒီဘက်ကိုလည်းကျွန်တော်ပြည်သူဘက်ကိုထွက်လာအကျိုးမြတ်တွေကပါလဲဆိုတော့ပြောဆိုပြအကျိုးမြတ်လို့ကျွန်တော်ထွက်လာတာမဟုတ်ဘူးဒါပေမဲ့ပြည်သူတွေမြတ်တာနဲ့ကျွန်တော်စားရတဲ့ဆံကိုပြုတ်ပြမယ်အဲ့တော့ကျွန်တော်ဗျာဒီဘက်ကတိုင်းသားလက်နက်ကိုင်းဖွဲ့ကြီးကကျွန်တော်တို့ကျွေးလာတာတည်လာအဲ့ဒါပါလဲဆိုတော့ဒီဆံများအဲ့ဆံဆောင်းရစားကောင်းတယ်တည်လာအဲ့ဒါတကယ်ကျွန်တော်တို့ဟိုဘက်ကရှိအပုံကြီးกว่าကြမကြမ်းတော့ကျွန်တော်မကြမ်းတော့ရေးစားခဲ့ရတည်လာဒါသူတို့ကကျွေးရကျွန်တော်တို့ရိတ်ခါဆံတော့အဲ့လိုမျိုးကျွန်တော်လူလူတူလူကောင်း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 လုံးဝကိုကျွန်တော်တို့သူရဲကောင်းတရားတစ်ခွဲအဲ့လိုပုံစံမျိုးကိုကျွန်တော်ထားရတယ်အဲ့လိုမျိုးကျွန်တော်နေခဲ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တကယ်လည်းပျော်သွားတယ်တကယ်လည်းကျေးဇူးတင်တယ်ကျွန်တော်တကယ်လည်းဘယ်တော့မှမိမှမဟုတ်ပါဘူးဟိုကဒီလိုမျိုးအရာတွေကိုလည်းအထဲရသူတွေအနေနဲ့သိတဲ့နဲ့ဟိုကသူတို့တွေတိုက်နေတဲ့သူတွေကဘယ်သူတွေနဲ့တိုက်နေရလဲငါတို့ကဘယ်သူငါတို့ကမျက်နှာမဟုတ်ဘူးငါတို့ကတနက်ပြောင်းလှည့်ထားရတယ်ဒါတွေကိုလည်းသိတဲ့အထဲရကောင်းတယ်မတူနဲ့မအားနဲ့ပြီးတော့တော့အဲ့ရလူတွေအနေနဲ့လည်းဆက်ပြီးတော့ဒါမှရင်တော့ကိုတေကိုတူးတလူဖြစ်မယ်အဲကိုလုံးသမားအမားတွေပဲဖြစ်မယ်လို့ကျွန်တော်ကဒီအနေပဲပြောချင်ပါတယ်အများဆုံးတီတရားတွေဝင်ကြပါအဲဒီချိန်မှာတော့ဒါပေမဲ့စီဒီအန်လုံးဖို့တော့ကျွန်တော်ကဒါတောင်းဆိုတာမဟုတ်ဒီချိန်မှာတော့စီဒီအန်လုံးမလာနဲ့အဲတက်ထဲမှာနေပြီးတော့အဟိုစစ်တပ်ကဒီလာသားလဲယွင်ယူဖယဲသည့်လုံးဖယဲသည့်လုံးအဲ့ဒါမှဖယဲသည့်တွေများလာတယ်တက်ထဲဘာညာအဲ့မှာဟိုအများဆုံးပြီးမယ်စီလုံးညာအောင်ကြောင်းပြဝမ်းသာဆင်းမဲ့ဒိုးအောင်ပွဲဘာညာဖြစ်လာလိမ့်မယ်နော်ကျွန်တော်အဲ့ဒါပဲပြောချင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုကဘာလဲကြည့်လိုက်ကြရအောင်ကျွန်တော်အခုပြောမှလေးကခဏလေးညီမနိုင်ငံမှာကျွန်တော်မကြိုက်တဲ့အချက်လေးကပါလဲဆိုတော့လေစီးပွားရေးဆင်းရဲတဲ့ဥစ္စာတခုကျွန်တော်တွေးမိရပါတော့ဒီမြန်မာနိုင်ငံမှာကျွန်တော်သွားခံရတယ်မြန်မာနိုင်ငံတို့ရနိုင်ငံမကောင်းလို့ပေါ့ဒီမြန်မာနိုင်ငံဒေါ်လာလေးကအရင်စီးပုံပွားမြန်မာနိုင်ငံက1500ဆိုဒီမြန်မာနိုင်ငံမှာတက်ကြတော့လေဒေါ်လာဒေါ်လာမြန်မာတွေပဲကြက်သုံးတာစောက်ယူရဲ့ What What the fuck ကျွန်တော်ဒီနိုင်ငံပစောင်းအရင်မကြတယ်တကယ်လို့လားမြန်မာနိုင်ငံငွေစီးချုံလိုက်မယ်သူများနိုင်ငံဒေါ်လာတစ်ချက်ကိုမြန်မာငွေတစ်ချက်နဲ့ပြန်ညီလိုက်မယ်ဆိုရင်ကျွန်တော်ဒီငွေသူများနိုင်ငံတော့ပြန်လုပ်လို့ပါအောင်မလားဒါစကားမရှိတော့ဘူးဒီဟောဆက်စကားမရှိတော့ဘူးဒါပေမဲ့ဒီကောင်ညံကောင်းနေသူ့ဘက်ကိုဒီကောင်ဟိုဟိုပြောလို့ပြမထားဘူးဘယ်တက်ကလဲဘာလဲဆိုတော့မသိအောင်လို့ဒီကောင်အဲ့တော့ဒီကောင်ဟိုဟာဖြစ်တယ်နော်ဒါပေမဲ့တိတဲ့မျိုးများရှိရင်ဒီကောင်ကိုပြန်มาတွေ့ရင်နော်အေးပါပါလေးမေးကြပါအရန်ညံကောင်းလို့နော်တွေ့ရင်လေအေးပါချီးမြှင့်လိုက်ကြပါနော်အေးပါလေးနည်းနည်းပါချီးမြှင့်လိုက်ကြပါနော်အရန်ညံကောင်းနေစိန်တော့တာပါဒီဖြေးပေးမယ်ဖြေးပေးမယ်မြန်မာငွေနဲ့တရားနိုင်ငံကိုစစ်ပြီးကျွန်တော်ကိုယ်နိုင်ငံမှာကိုပဲလှုပ်လှုပ်ကြမှာလူတွေကအဲ့ဒီမှာအကုံစင်းနှုတ်လည်းရှာပြလိုက်မှာရှာွာရှာပြလိုက်လှုပ်ကိုရင်းနှုတ်လည်းအရင်တော့လို့ပေါ့လက်ပတ်တုတပွဲ50လို့ပါတော့ခွာစရတော့ရတာကမရှိရောခေဒီခွာရတယ်ပြောရတာကပြောရတာကတကယ်မရှိဘူးပြောရတာကမရှိဘူးဟာစိတ်ကြည်တယ်ဗောနော်ဒီကျွန်တော်နိုင်ငံရမှာဟာလားဒီငွေကြီးอ่ะเนาะ black list နိုင်ငံ ਨੇ ကျွန်တော်တွင်းခံလိုက်ရတယ်3နိုင်ငံမြောက်တတိယအနေရเนาะကျွန်တော်နိုင်ငံကကောင်းပါအစင်းရဲ့နံပါတ်6အဲပြီးရင်ဒီ black list ကနံပါတ်3အဲเนาะဟောကနန်းတစ်လုံးနဲ့လုံးအောင်เนาะအဲကနန်းတစ်လုံးနဲ့မဟုတ်တဲ့နေရာမှာတွားပြီးတော့ကောင်းအောင်တည်လဲဗောအဲ့လိုဗောတော့ဒီဝန်နဲ့ကြာကောင်းပါတယ်အဲ့တော့ဘယ်ဘောနော်မြန်မာပြည်သူများအနေနဲ့အဲ့လို black list ဘာညာငွေကြီးဘာညာအဲ့လိုဖြစ်ဖြစ်မဲ့လေပြောမှဆိုရင်ကျွန်တော်ဒီကနေ motivate ခြင်းပါတယ်အဲကျွန်တော်အခုကျွန်တော် motivate video လေးကျွန်တော်ဖွင့်ပြမယ်ကျွန်တော်လည်းအဲ့ဒါဒီ black list ဘာညာအဲ့လိုဖြစ်ဖြစ်နေမှာကျွန်တော် Facebook ကိုပို့တဲ့အချိန်မှာဒါတွေ့တယ်ဘောနော် video သချင်းလေးကိုကျွန်တော်ဖွင့်ပြခြင်းနဲ့မြန်မာပြည်သူများဒါလုံးဝ motivate ရအောင်လို့ပါအဲစီးပွားရေးသမားများအတွက်တခွန်အားဖြစ်စေမဲ့သချင်းလေးပါဒီရပိုက်တနေ့၃ချိန်ဖွင့်ပေးပါရဲ့เนาะဟိုမနေ့တစ်ချိန်နေခင်းတစ်ချိန်ညတစ်ချိန်ဖွင့်ပေးပါတချို့
ဆိုဒီတဲ့ကျေကိုလက်ရွှေပိုင်းညာမူတီရချင်နော်တရ5ချင်6ချင်လောက်ကိုဖွင့်ပြပါကျွန်တော်ဒီရည်ကျွန်တော်ဒါပြောချင်ပါတယ်ကျွန်တော်လည်းတူတူဗာသချင်းလေဆိုတာကျွန်တော်ကြီးလိုက်ကြရအောင်ပေါ့နော်ဟာဘာရေးပိတ်ဆိုလာတော့မဟုတ်ပါဘယံသာတာတာပေါ်ရပြီဟာဗာသချင်းဗာသချင်းလေလူကကြီးပါလေဟုတ်တာပဲเนาะစီဟိုင်းဘေးစီဘာမှမနေနဲ့ကျောင်းနိုင်ငံဆိုဘာရှိလဲရွှေတွေရှိရဟာလာကြောက်တွေရှိရဗရမားတွေရှိရမိုးခုတ်တို့ဖားကန်ဝမ်းမနေရရတော့တောင်းဝပိုင်လဲကျန်သားတွေဒီလောက်ပေါ်တာဟုတ်နေမလားအာအေးစေတူးတက်တာပေါ့တကယ်လို့တော့အုပ်ဖြစ်တယ်เนาะဒါပေမဲ့ပြည်သူများအနေနဲ့ဒီဟာကိုကြည့်ပြီးတော့မူတည်ရသွားတယ်ဆိုရင်ကျွန်တော်အနေနဲ့လည်းဒါဂျင်းနဲ့ပါတယ်ဒါမျှဝေပေးတာပါကျွန်တော်တွေးတဲ့မူတည်ဒါတချင်းလေးကိုကျွန်တော်ဒါမျှဝေပေးခြင်းပဲဖြစ်ပါတယ်ပြည်သူများအနေနဲ့ဒါကြံ့ခိုင်နဲ့စိတ်သက်တွေဆွာရရမျိုးကျွန်တော်လည်းမျှော်လင့်ပါတယ်အဲကျွန်တော်တို့ပေါ့နော်ကျွန်တော်ရေရှင်လုပ်ပေးသွားခြင်းနဲ့ဗီဒီယိုလေးတွေဒါပဲပေါ့နော်ကျွန်တော်နောက်ထပ်ကျွန်တော်ပြောချင်တာပါလဲဆိုရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီအချိန်မှာအဲ့တော့ခက်ခဲတဲ့အချိန်ကာလအကုန်လုံးခက်ခဲတဲ့အချိန်ကာလဒီလိုပဲကျွန်တော်အနေနဲ့ဝင်နေနေလို့မရဘူးကျွန်တော်အနေနဲ့စိတ်ညစ်နေလို့မရဘူးကျွန်တော်ရက်တက်နေလို့မရဘူးပေါ့နော်ကျွန်တော်အနေနဲ့ရှေ့ဆက်သွားရမယ်ကျွန်တော်အနေနဲ့ရှေ့ကိုရှောက်လဲရမယ်ကျွန်တော်ဘလူးနီယာကနေပါဝင်ရမယ်ဘလူးမျိုးတွေကျွန်တော်တို့အဲလှုပ်ဆောင်ရမလဲဆိုတဲ့ပေါ့နော်အတိတွေအတွေးတွေကျွန်တော်ခုံအားနေတယ်ကျွန်တော်ရှေ့ဆက်မှာကျွန်တော်လိုချင်တဲ့ပန်းတန်ကိုရောက်မှာဖြစ်တဲ့အတွက် UAP ညီအစ်ကိုအနေနဲ့စိတ်မညစ်ဖဲနဲ့ကျွန်တော်တက်နိုင်လို့ပြန်လည်နှိုးထားဖို့ပြီးတော့အကောင်းဆုံးစူးစမ်းဖို့ကျွန်တော်ဒီကနေပြောချင်ပါတယ်မြန်မာနိုင်ငံမှာလူဖြစ်ရတာတိတ်ကိုကန်ကောင်းပါလေ။အဲကျွန်တော်ဘောနော်။ဟောမြန်မာနိုင်ငံမှာလူဖြစ်ရတာကျွန်တော်အရန်ကန်ကောင်းတယ်။ဟုတ်ပါလေ။ကျွန်တော်ရေရှင်လုပ်ပေးခြင်းနဲ့ဟာလေတော့ဒီလောက်ပါပဲ။အားလုံးကျေးဇူးအများကြီးတင်ပါတယ်။ไปใส่มาที่ตาดูไหนดู